ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်အခုတယောက်ကတော့ဒေါ်စုစုပါဟုတ်ပြီတော့သူ့ရဲ့ဦးလေးအတွက်မေးထားတာပါဟုတ်ပြီဦးလေးရှိတဲ့ဦးလေးလာပေါ့ဟုတ်ဆရာကြီးရှင်တဲ့ကျမဦးလေးကတဲ့ညာဘက်နှာခေါင်းပေါက်ထဲကနေတဲ့နှစ်ဖူးအထိမာဆယ်ပတ်လိုက်အဖူအသီးပုံနေအဲ့လိုရှိနေပါရဲ့ဟုတ်ပြီဦးလေးပဲဟုတ်နှာခေါင်းထဲမှာရောင်နေရောင်နေအဖူနာသီးရှိတယ်ဟုတ်อาดีရှိတယ်เนาะဗဇက်ထဲမှာဆိုอาดีဟုတ်နှာခေါင်းထဲမှာဒီမျက်စိနှလုံးရဲ့ဈာနာမှာနာသည်ဟုတ်အောက်ပိုင်းမှာဆိုလို့ရှိရင်ဝင်းသွားလမ်းကြောင်းမှာဆိုလေကောင်းအမျိုးသမီးတွေဆိုတဲ့အိမ်ကောင်းအဲ့လိုဟာတွေဆူလူဓာဓွာရလို့ခေါ်တယ်ဓွာရကြီးကိုပေါက်ရှိတယ်ဓွာရဆိုအပေါက်တွေပေါ့เนาะဟိုမျက်စိပေါက်နှာခေါင်းပေါက်ဗဇက်ပေါက်နားပေါက်ကျင်ကြီးဆွတ်တဲ့အပေါက်ကျင်ငယ်ဆွတ်တဲ့အပေါက်ရေလို့အဲ့ဒီအပေါက်တွေမှာအဖူအကျိတ်ပေါ်သမီးဟုတ်အဖူအကျိတ်ဆိုအဖူအကျိတ်လို့သာရေးပါဟိုနောက်အချားမေခွန်းရှင်နေလည်းပဲဆက်လို့ကြူပြောချင်ပါတယ်နော်တကယ်လို့ကိုကသတ်မှတ်ပေးထားတဲ့တရားသောပညာရှင်သတ်မှတ်ပေးထားလို့ရှင်အဲ့ဒါကိုမြန်မာလိုပြန်ပြီးတွေးရည်ပြပါလို့နော်မြန်မာပြန်ပြပါလဲဆိုတော့အဲ့ဒါအခုဆရာတို့နားလဲသလားဆိုရင်အထက်မှာနှာခေါင်းမှာအဖူအကျိတ်ထွက်နေတယ်ဟုတ်နော်အဲ့ဒါသူကဘာဖြစ်စီကျင်တာလဲသူခွဲလဲမခွဲကျင်ပါဘူးဟုတ်ပြီဟုတ်ပါတယ်ခွဲတယ်ဆိုတာနည်းရှိပါတယ်ဓာတ်နဲ့ခွဲမှမဟုတ်ပါဘူးဓာတ်နဲ့လည်းခွဲလို့ရပါတယ်ဟုတ်ဥမာမဓာတ်နဲ့ခွဲတယ်ဓာတ်နဲ့ခွဲတယ်ဆိုတာတည်းလက်ဖွားပေါ်မှာရေခဲတုံးတုံးတင်ထားမယ်နော်သူကွဲသွားအောင်ဆိုပြီးတော့ခွဲဖို့လိုလားအငွေလေးပေးလိုက်ရင်ပျော်သွားတာလားငွေလေးပေးလိုက်လေဖွားပေါ်တင်နေဆွဲကွာလူခန္ဓာကိုယ်ရဲ့အပူချိန်ရှိတယ်အဲ့ဒီအပူချိန်နဲ့ပျော်သွားမှာမြန်မာတိုင်းရင်းစည်းကိုလိလာတဲ့အခါတိုင်းအခါတိုင်းအခြေခံအကြဆုံးအပူနဲ့အေးအပူနဲ့အေးနှစ်ခုနားလဲပေးရပါမယ်နောက်မေခွန်းရှိရင်မေခွန်းမေးတိုင်းကိုကသတ်မှတ်ပြီးတဲ့ပညာရှင်ကအင်္ဂလိပ်လိုသတ်မှတ်ရင်ကိုကမြန်မာလိုဘာလို့ခေါ်ပါသလဲလို့မေခွန်းတွေ့မေးရင်ဆရာတို့ဖြေရတာကောင်းတယ်အခုဆိုဒါနှာခေါင်းမှာရှိတဲ့အဖူးအကျိတ်ဆိုရင်ပြီးသွားတာပဲเนาะအင်္ဂလိပ်လေရေးပါရတယ်အဲ့လိုဗမာလူတွေးပြီးတော့မိခုံးမှာရေးပြကြပါလို့မြစ်တယ်ခံပါတယ်အဲ့တော့အဖူးအကျိတ်မှန်သမျှသည်အကျော်ကြောင့်ဖြစ်တယ်လို့ယူဆတယ်အဖူးအကျိတ်မှန်သမျှသည်အကျော်ကြောင့်ဖြစ်တယ်ပြီးမှဝက်ချံပေါက်တယ်အဲ့ဒါငမုတ်ကျော်တို့အာလူကျော်တို့တူတူဦးရှိတို့ဤကြွေးစမှုစာတို့အဲ့လိုအကျော်စားတဲ့ပုံကိုဝက်ချံပေါက်လေးရှိနော်သွေးစုနာပေါက်တယ်ဈိုင်းနေမှာအနစိမ့်နေပေါက်တယ်အဲ့ဒါအားလုံးဒီစီးပညာအရာကြတော့အဂါတတ္တလို့ခေါ်တယ်အစာအာဟာရလို့ပြောလို့ရှိရင်ချက်တယ်ပြုတ်တယ်ပေါင်းတယ်နှက်တယ်တုတ်တယ်ကြော်တယ်ဆိုတဲ့မှာကြော်တာစားများလို့ပါကြော်တာနဲ့အလားတူမိဖုတ်တာလည်းအတူတူပဲกินတာလည်းအတူတူပဲဒါကြောင့်မေခွန်းရှင်ကိုပြောချင်တာကြော်ထားသောလှော်ထားသောမိဖုတ်ထားသောกินထားသောအစာမှန်မြရက်လိုက်ပါရက်ကြည့်ပါဆရာပြောတာနဲ့မယုံပါနဲ့ရက်ထားနဲ့ကိုအဲ့ဒီယောဂခုနှစ်ရက်အတွင်းတည်တာတက်တာသွားလိမ့်မယ်ဆက်မစားဘဲနေရင်21ရက်နဲ့တစ်လအတွင်းမှာဒီယောဂပျောက်သွားနိုင်ပါတယ်မသိရင်လွန်ကျေပါတယ်သိရင်လွယ်လွယ်လေးပါဆွဲထုံးနှလုံးမှုပြီးတော့အကျော်မှန်သမျှအကုန်လုံးသီးခတ်ပါလို့ပြောချင်ပါတယ်ဟုတ်ပါရောရလေတက်တာပါစီလို့မြစ်တာပို့ပါရဲ့ဟုတ်စေလိမ့်မို့ကြရအောင်စေလိမ့်နာတော့လိမ့်နာရတယ်တနခါဟုတ်ကရမက်နေ့ဆိုတနခါလိမ့်ညဆိုကရမက်လိမ့်အိမ်တိုင်းမှာရှိတယ်လင်းရမဲ့နေရာနှစ်ဖူးပြင်တစ်ခုလုံးလိမ့်နှစ်ဖူးတစ်ခုလိမ့်ပြီးရင်နှာခေါင်းတစ်ချောင်းလုံးလိမ့်နှစ်ဖူးပြင်ရဲ့နှာခေါင်းရဲ့နှစ်ဖူးရဲ့နှာခေါင်းရဲ့လေလေမြင်တာပဲတီရှိတ်ပေါ့တီအင်္ဂလိပ်စကားလုံးတီရှိတ်လို့နှုတ်ဖူးရဲ့နှာခေါင်းကိုနော်တနေ့ကို3ခါလောက်လိမ့်ကြည့်ဟာတက်တာတယ်ကွာတိတာတယ်ဆိုရင်တနေ့5ခါလောက်ဒီတို့လိမ့်ပျောက်သွားပါပါလို့ဟမ်90ရာနှုန်းအဲ့ဒါနဲ့တက်တာသွားမယ်လို့ဆရာယုံကြည်ပါတယ်နော်ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီဗျာအားလုံးပဲအစာဝအနာကင်းဘုရားရှင်ကြပါစီ